တင်ဆက်ပေးမယ့်သတင်းကတော့ဗိုလ်ချုပ်အောင်ဆန်းရဲ့68နှစ်မြောက်မွေးနေ့ကိုတတိယဂုဏ်ပြုတဲ့အနေနဲ့စပိန်စီစီတန်းလှလှပွဲကျင်းပခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်တာဂီတာမြို့နယ်အမှတ်5ရပ်ကွက်ယူဇနာလမ်းမကြီးပေါ်မှာရှိတဲ့တာဂီတာမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှပါတီဝင်များကဗိုလ်ချုပ်ရဲ့မွေးနေ့ကိုတတိယဂုဏ်ပြုတဲ့အနေနဲ့အစပိန်စီစီတန်းလှလှပွဲကိုပြုလုပ်ခဲ့တာဖြစ်ပါတယလို့စီတန်းလဲလဲပွဲပြုတ်လို့ရတဲ့အကြောင်းနဲ့ပတ်သက်ပြီးမြို့နယ်ပါတီဥက္ကဋ္ဌကအခုလိုပြောပြခဲ့ပါတယ်။ဒါပထမဆုံးပါပဲ။ဒီမြို့နယ်ပါတီကြောင့်ဆိုင်ရဲ့ဒီကနေ့အပြည်သူတရားလုံးပါဝင်ဆွေးနွေးနိုင်အောင်ဒီတက်မကလည်းကြီးကြီးခန်းလာတဲ့ကွန်မြူနတီပါ။မိုင်းတပ်ပါလို့။နောက်နေ့ကြရင်တော့တို့ဒီခုက98ဒီတောင်းတကြ99ဒီတော့တရားပြေးကြရင်တရားပြေးရဲ့ဒီပေါ့။အဲ့ဒီကြရင်တို့ဘုကျိုးရဲ့ဇာတိကိုနတ်မောက်ကြီးကိုပြန်ပို့ပြီးအဲ့ဒီအဖွဲ့ဟာတာဂီတာမြို့နယ် NLD ရုံးရှိမှာစတင်တာထွက်ခါမြို့နယ်အတွင်းမှာရှိတဲ့ရဲကြီးရုံးသီးသီးကပါတီဝင်များနဲ့တွားရောက်ပူးပေါင်းမှာဖြစ်ပြီးတော့ဗိုလ်ချုပ်ရဲ့68နှစ်ပြည့်မွေးနေ့ကိုဂုဏ်ပြုတဲ့အနေနဲ့စပိန်စီးရဲ့68စီးတီတီနဲ့စုပေါင်းစီတက်မှာဖြစ်တယ်လို့သိရှိရပါတယ်